မင်္ဂလာပါရှင်မနလေးခေတ်တည်းကနေနောက်ဆုံးရရှိထားတဲ့တင်ပြချက်မျိုးကိုတင်ဆက်ပေးပါရောင်းမယ်။ຫນွေဦးတော်လည်ရည်သည်ပြည်သူလူထုထောက်ခံအားပေးမှုရှိသောကြောင့်မထင်မှတ်သည့်အခြေတစ်ခုကိုမြ мян ဆန်ဆန်ရောက်ရှိလာပြီးစစ်သားများအစုလိုက်အပြုံလိုက်လက်နက်ချမိဟုမထွေးမိကြသောတော်လည်ရည်တပ်ဖွဲ့များ၏တိုက်ခိုက်မှုဆိုင်းရချိန်နှစ်နှစ်တွင်အပြောင်းလဲဖြစ်လာမိဟုဒုတိယဗိုလ်မှူးကြီးတောက်အောင်ပြောဆိုတဲ့တင်ပြကိုပရမောက်ဆုံးတင်ဆက်ပေးပါမယ်။ တန်ဘူကြီးရ like like ွာစကန်တိန်တိုက်ပွဲမှာတနန်းသားများနဲ့စုဖွဲ့ကာခန်းစစ်ပြင်းစင်ခဲ့ရပြီးတနက်ပြည့်ရအောင်ပဲမင်းရဲ့조사ခဲ့ရတယ်လို့သိရပါဗျ။နွေဦးတော်လန်ကြီးဟာပြည်သူလူထုထောက်ခံအားပေးမှုရှိသောကြောင့်မချင်မက်သားတဲ့အရေးတစ်ခုမှမြ мян ဆန်ဆန်ရောက်ရှိလာပြီးစစ်သားများအစုလိုက်အပြုံလိုက်လက်နက်ချမိဟုမတွေ့မိခဲ့ကြောင်းတော်လန်ကြီးတပ်ဖွဲ့များရဲ့တိုက်ခိုက်မှုအစွေရှိကြောင်းနှစ်နှစ်တွင်အပြောင်းအလဲဖြစ်လာမိဟုဒုတိယဘုံမူကြီးတက်အောင်ကပြောဆိုပါဗျ။ အဆိုပါပြုဆိုချက်ဟာယနေ့ဇန်နဝါရီ20ရက်မန္တလေးပြည်ရမအတံပေါ်တိုက်ပွဲတွင်အရှင်ဖန်စီရမိခဲ့တဲ့ဒုတိယဗိုလ်မှူးကြီးတက်အောင်ကိုနှွေးဦးတော်လိုင်းအပေါ်ထိမြင့်ချက်နဲ့ပတ်သက်ပြီးမေးမြန်းရာမှာ၎င်းကဖြေကြားခဲ့ခြင်းဖြစ်ပါတယ်။အ사တော့ကတော့ကျွန်တော်မီဒီယာတွေမှာတွေ့ဘူးတာပေါ့။တရောင်တို့တနက်ကလေးတွေနဲ့ BBC နဲ့လုတ်ထားတဲ့မိုင်းလေးတွေ drone နဲ့ပုံကျဲ့တော့လေ BBC နဲ့ဟာတွေအဲ့ဒါလေးတွေကိုကြည့်ပြီးရေးခြင်းနဲ့ ဘာလို့ရေချင်တာလဲဆိုတော့ကျွန်တော်ကလက်နဲ့နဲ့ပြတ်သက်ပြီးတီမီခေါက်မိတာကိုစိန်ပြောင်းနေဖြစ်ကြရတယ်ပြောင်းခွဲပြီတော့တေတော့มาပဲအဲ့လိုမျိုးတွေးမိတယ်ဘာလို့လဲဆိုတော့ဒီဟာနေ့ပတ်သက်တဲ့ဟာတွေကဘလို့အကျိုးတက်ရောက်တယ်ဆိုတာကျွန်တော်တို့အင်ဂျင်နီယာဘိုင်းကတီမီခေါက်မိတာကိုဒါပေမဲ့ချီကျူးစရာတစ်ခုကောင်းတာကမထင်မှတ်တဲ့အွေတစ်ခုကတော်တော်ကြီးမြန်မြန်ဆန်ဆန်ဖြစ်သွားတယ် သုံးနှစ်လောက်အတွင်မှာဘာကြောင့်ဖြစ်သွားလဲဆိုတော့အဓိကအဖြစ်တော့ဤသူလူလူရဲ့ထောက်ခံအားပေးမှုပေါဘီသူလူလူရဲ့ထောက်ခံအားပေးမှုကိုရလိုက်တဲ့အချိန်မှာအဖွဲကြီးတစ်ခုကရှေ့ကိုဝုတ်ဆိုပြီးတက်လာတယ်။အဲဒီအချိန်မှာဘာတွေဖြစ်လာလဲဆိုတော့နေမြေသိန်းတိုက်ပွဲတွေကမြေသိန်းတိုက်ပွဲတွေကအကုန်လုံးဖြစ်လာတဲ့ဟုဒုတိယဘုံမူကြီးတက်အောင်ကပြောဆိုပါရယ်။နှွေဥတော်လိုင်းကြီးဟာတိုင်းအင်းသားလက်နက်ကင်များပင်ဟန်ချက်ညီညီပူးပေါင်းပါဝင်နေခြင်းကြောင့် နှက်နှက်တာကာလာအတွင်အပြောင်းအလဲတခုဖြစ်လာမိဟုဒုတိယဘုံမူကြီးတအောင်ကဆက်လက်ပြောဆိုပါရ။ဘာလို့ဖြစ်လာလဲဆိုတော့အကုန်လုံးနဲ့ဟန်ကျဲညီညီပေါ့။တိုင်းဟင်းသားအဖွဲကြီးတွေကောတိုင်းဟင်းသားလက်နက်ကိုင်းအဖွဲကြီးတွေကောအကုန်လုံးနဲ့ပေါင်းလိုက်ပြီးတော့ညီညီညွတ်ညွတ်နှွှဲလိုက်ချိန်မှာမထင်မှတ်တဲ့အရေးတွေဖြစ်လာတယ်။အဲ့ဒီမထင်မှတ်တဲ့အရေးကနေရှမ်းမြောက်ဒေသတခုလုံးကိုတလားခွေးနှစ်လားခွေးလောက်မှဖြစ်သွားလောက်မယ့်အနေအထားတခုကိုတစ်ခါမှတော့မတွေ့မိဘူး။ တဲ့တွေအဆုလိုက်အပြုံလိုက်လက်နက်ချတဲ့ဟာမျိုးတို့အဲ့ဓာမျိုးကိုကျွန်တော်တခါမှမတွေ့မိဘူးဒီနှုန်းအတိုင်းဆက်သွားမယ်ဆိုရင်တိတ်မကြတော့ဘူးဘာဖြစ်လို့တိတ်မကြတော့ဘူးလဲဆိုတော့အလွန်ဆုံးနှစ်နှစ်လောက်အတွင်းမှာတော့အပြောင်းအလဲတခုဖြစ်မယ်လို့တော့ထင်နေအလွန်ဆုံးနှစ်နှစ်လောက်ပေါ့ဒီထက်ပိုစူးစမ်းပြီးဒီထက်ပိုပြီးစူးစီးညှို့မှုဟန်ချက်ညီမှုတို့ရှိမယ်ဆိုရင်ဒီဘက်ကတိုက်တယ်ဒီဘက်ကပန်းနေပြီးဒီဘက်ကအနာပေးပြီးတော့နှွှဲအောင်မယ် ຫນွဲတဲ့အခါအဲ့ဒီအဖွဲကပန်းသွားပြီးနောက်ထပ်တစ်ဖွဲကဆက်ပြီးတော့ຫນွဲကြမယ်အဲ့ဒီလိုပုံစံဆိုရင်တော့အရန်ကြီးမကြဘူးလို့ထင်နေအဓိကကတော့ဟန်ချက်ညီညီနဲ့တိုင်းမင်ခေါ်ပေးဖို့လိုတာပေါ့တနည်းအားဖြင့်ကတိုင်းမင်ခေါ်ပေးပြီးဘေအဖွဲလှုပ်မယ်ဟိခြားကြခဏနာလိုက်ဘေအဖွဲလှုပ်မယ်ဟိခြားကြအဲ့တော့ဆိုရင်တော့ဒီထက်ပိုပြီးမြန်မယ်ထင်တယ်နှစ်နစ်တောင်မကြာတော့ဘူးထင်တယ်ဟု၎င်းကပြောဆိုပါတယ် ဒုတိယဗိုလ်မှူးကြီးတောင်ဟာတန်ဘိုးကြီးရဆကံကိုစစ်ချောင်းမှုအနေနဲ့ဒီဇင်ဘာ၄ရက်နေ့မှာရောက်ရှိခဲ့ကြောင်းရောက်ရှိသည့်အချိန်မှစ၍ခံစစ်ပြင်ဆင်မှုလုပ်ငန်းများကိုအတွေ့အကြုံရှိသောချီလင်းတိုင်ရင်မလက်အောက်ငေသာများ၏အကြံပြုချက်ဖြင့်လိုက်ပါလုံဆောင်ခဲ့ကြောင်းသိရပါဗျ။ကျွန်တော်တန်ဘိုးကိုဒီဇင်ဘာ၄ရက်နေ့မှာရောက်ရှိခဲ့ပါဗျ။စစ်ချောင်းမှုအနေနဲ့တန်ဘိုးကိုရောက်ရှိခဲ့တဲ့ရောက်တဲ့အချိန်မှကျွန်တော်နားလေသည်။ခံစစ်ပြင်ဆင်မှုတွေလုပ်ခဲ့ပါဗျ။ ဘန်ကားလောက်တာတို့ဘာတို့တက်နိုင်သမျှတော့လောက်ခဲ့တယ်။အဓိကကတော့ကျွန်တော်ဒီစစ်စင်ကြီးအတွေ့အကြုံရှိတဲ့အတွက်လက်အောက်ကိုကျွန်တော်အာနာဖြဲ့ဝေခြင်းအားဖြင့်ဒီခံစစ်ကိုစောင့်ရွက်ခဲ့ပါတယ်။လက်အောက်မှာရှိတဲ့ချင်းလင်အတွေ့အကြုံရှိတဲ့သူတွေကိုခေါ်လိုက်တယ်။အတွေ့အကြုံရှိတဲ့သူတွေကိုမေးလိုက်တယ်။ဘာလို့တင့်တယ်လဲဆိုတာကိုသူတို့ကအကြံဉာဏ်ပေးတယ်။အဲ့ဒီအတိုင်းပဲကျွန်တော်လိုက်ပါစောင့်ရွက်ခဲ့ပါတယ်ဟုဒုတိယဗိုလ်မှူးကြီးတက်အောင်ကပြောကြားပါတယ်။ထို့ပြင် တိ we kommt, we ies, ုင်ရင်စုဖွဲ့မှုကိုတက်မတော်အောင်ချုပ်ရေးအကူအညီအထက်တွင်ကြောင်းမိုင်းတိုင်း30ရှိတက်မတော်လျှက်စစ်နှင့်ဆက်မှုအင်ဂျင်နီယာတနန်းကြောင်းတက်မတော်ဆက်သွဲရေးနှင့်အီလက်ထရောနစ်တနန်းကြောင်းစရိတ်တနန်းကြောင်းများဖြင့်ဖွဲ့စည်းခဲ့ပြီးတိုင်ရင်တစ်ခုလုံးကလည်းစုပေါင်းဆက်ပေါင်းဖွဲ့စည်းထားရသဖြင့်အခက်အခဲများစွာကြုံတွေ့ခဲ့ရကြောင်း၎င်းကဆက်လက်ရှင်းပြပါရသည်။စုဖွဲ့မှုအနေနဲ့အကြီးကားကတော့တနန်းသားတွေနဲ့ဖွဲ့စည်းတယ်။တနန်းသားတွေဆိုတာဘယ်ကတနန်းသားတွေလဲဆိုတော့ တက်အားခမှာရှိတဲ့တက်မတော်အုတ်ချုပ်ရေးအကူအတက်တင်ចောင်းဆိုတဲ့တင်နန်းသားတွေရေကျွန်တော်တို့ဟိုးအောင်မှာရှိတဲ့မိုင်းတိုင်း30မှာရှိတဲ့တက်မတော်လျှက်စစ်နဲ့ဆက်မှုအင်ဂျင်နီယာចောင်းဆိုတဲ့ចောင်းကတင်နန်းသားတွေနေအ धिक ဖွေစီခဲပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့ဟိုဘက်မှာရှိတဲ့အဖွဲတစ်ဖွဲမှာဘာရိရှိလဲဆိုတော့တက်မတော်ဆက်သွေးရင်းလဲအီလက်ထရောနစ်ចောင်းဆိုတဲ့တဆအားကအဖွဲတွေနေဖွေစီခဲပါတယ်အဲဒါဖြင့်ဘာရိပါလဲဆိုရင်ကျွန်တော်တို့တက်နေကနေပြီးတော့ဥပမာထားပါတော့စစ်တက်ကတူဆိုရင်ခုနှစ်ယောက် တဏတာဆိုရင်9ရောက်အဲ့လိုဖွေးစည်းထားတဲ့အဖွဲ့လေးတွေ ਨੇ ဖွေးစည်းကြပါတယ်ဟုဒုတိယပုជုတ်ကြီးဒုတိယဘုံမူကြီးတက်အောင်ကပြောဆိုပါတယ်တည်ရင်တို့ရောက်ရှိလာသူများဟာနေရဒေတာအသေးသေးမှဖြစ်ပြီးပုံမှန်စုဖွဲ့မှုမရှိဘဲတချို့တက်များဟာတစ်လတစ်ခါချိန်သွားကတချို့သူများမှာ6-5လကြာတဲ့အထိပြောင်းလဲပေးခြင်းမရှိသဖြင့်လက်အောင်ငေသများမှာစိတ်သက်ကြာဆင်းမှုရှိကြအောင်သိရပါတယ် လူအများစုဆိုတော့နေရသေးတာအတီးတီးကလာလာဆိုတော့ပုံမှန်စုဖွဲ့မှုအရာတော့အများကြီးအာနေပါတယ်ပြီးတော့ဘာတွေဖြစ်လာလဲဆိုတော့တချို့ဟာတွေမှာကြတော့တက်တွေကမတူဘူးတက်တွေကမတူတဲ့အပြင်ခေါင်းပေါင်းဆိုတဲ့ခေါင်းဆောင်တွေကလည်းတခြားနေရတွေကလာတဲ့သူခေါင်းဆောင်တွေကလည်းတန်နန်းသားတွေများနေနောက်တစ်ခါခေါင်းဆောင်တွေမှာအဲ့ဒီလိုလဲတဲ့ဟာတွေလည်းရှိတယ်နေရလဲတဲ့ဟာတွေရှိတယ်နေရလဲတဲ့ဟာကြတော့လေသူအလင်းတင်တယ်လို့လဲကြ အဲ့ဒါဆိုတော့တက်ကတခါမှတည်ငိမ့်မှုမရခဲ့ဘူးအဓိကကတော့စိတ်တဲ့အခြေအနေကဘာလဲဆိုတော့တချို့တက်တွေကြတော့တခါတလေလဲတယ်တချို့တက်တွေကြတော့၄၅၆လ ạt နေတာတောင်တခါမှမလဲဘူးမလဲတဲ့အခါကျတော့ဘာဖြစ်ချင်တာလဲဆိုတော့တို့ရဲ့စိတ်ထဲမှာအများစုကလုံကြုံရေးချိန်ချိန်ကြတယ်လေတန်ဖိုးမှမနေချင်ကြဘူးတန်ဖိုးမှမနေချင်ကြပဲနောက်ကိုပြောင်းချင်ကြတယ်တို့တော်များရဲ့တို့တော်များများရဲ့စိတ်ကအဲ့ဒီလိုဖြစ်နေတဲ့ဟုဒုတိယဘုံမူကြီးတက်အောင်ကရှင်းပြပါပါတယ် တို့ပြင်စစ်ကောင်းစီတက်သားများအနေနဲ့တိုက်ခိုက်လို့စိတ်နှဲပါသည်အပြင်စည်ရေးအတွေ့အကြုံမရှိကြသဖြင့်အမှန်တကယ်တိုက်ပွဲဖြစ်ွားသည့်အချိန်မှာတနက်ပင်မဖြစ်ရကြဟုဆိုပါရည်တိုက်လို့ခိုက်လို့စိတ်လည်းမရှိကြဘူးအဲ့ဒီအချိန်မှာဘာဖြစ်လဲဆိုတော့တလားလောက်ပဲနေရတဲ့အဖွဲကားကြတော့ခဏခဏအချိန်နဲ့အဲ့ဒီအချိန်မှာလေးလားလောက်နေတဲ့အဖွဲကမချိန်ရောက် အဲ့ဒီတော့သူတို့ကမပြေရသေးဘူးတခြားသူတွေကချိန်နေအခါမှာစိတ်တက်ကြစင်းမှုတွေစပြီးတော့ဖြစ်ပေါ်လာတယ်။အဓိကဖြစ်တဲ့ဟာကတော့အဲ့ဒါပါပဲစိတ်တက်အချိန်တွေတော်တော်များများကတိုက်ခိုက်ရေးအတွေ့အကြုံမရှိပဲနဲ့စူပေါင်းစက်ပေါင်းခေါ်တာပေါ့ဗျ။စူပေါင်းစက်ပေါင်းအဖွဲ့တွေနဲ့ကြတော့ဘယ်သူကဘာလုပ်လို့လုပ်မဲမသိဘယ်သူကဘာအရေးချင်းရှိလို့ရှိမဲမသိဘယ်သူကတိုက်ရေးခိုက်ရေးနဲ့ပတ်သက်လို့ဘယ်လိုရှိလို့ရှိမဲမသိအဲ့လိုမျိုးနဲ့အဓိကအခက်ခဲရေးကြုံတွေ့ကြရပါဗျ။ အ திக အရေးကြီးဆုံးအခက်အခဲကတော့တိုက်ပွဲဖြစ်တဲ့အချိန်မှာတနက်ပြည့်ရအောင်ကိုမင်းရဲ့ကိုစူးစိပြီးတော့လောက်ဆောင်ခဲ့ရတယ်။အဲ့ဒီအခက်အခဲလေးတော့အဓိကရှိခဲ့ပါတယ်ဟုဒုတိယဗိုလ်မှူးကြီးတက်အောင်ကပြောကြားပါပါတယ်။ဇန်နဝါရီလ3ရက်မနက်9:30အချိန်မှာနောင်ချိုမြို့နယ်တန်ဘိုကျေးရွာရှိစစ်ကောင်းစီတပ်စခန်းကို GNNL နဲ့မန္တလေး BIB ရဲ့ပူးပေါင်းတပ်ဖွဲ့မှတိုက်ခိုက်သိမ်းပိုက်ခဲ့ပြီးစစ်ကြောင်းမှုဒုတိယဗိုလ်မှူးကြီးတက်အောင်ကိုအရှင်ဖမ်းမိခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။